Namo Tathā Bhagavato Arahato Sammāsambuddhassa. Eyomedudan ekam tamayam bhagava rasake viradi kaisa kuti babade. Dena kopana tamena kumbandina yakena. Devena yakena, eindena yakena. Pyamena yakena, tupanena yakena. Nagena yakena, gandavena yakena. Bhava didena yakena, agi didena yakena. Dekina didena yakena, naradima didena yakena. Visima didena yakena, paravridena yakena. Udara didena yakena, idana didena yakena. Tamudha didena yakena, agada didena yakena, bhuma didena yakena. Abhamiyo bodho, abhamiyo dhammo, abhamiyo dango. Bayatanda ma mauglanam. Yada yada abaraga, yada yada dribara. Yada yada zadobara, yada yada bahubara. Pada andam uru andam, saku andam, muka andam, zainwa andam. Namo bodhada, namo dhammada, namo dangada. Dagala loga dadu mada bidu bodha rakhanangadam. Dagala loga dadu mada bidu dhamma rakhanangadam. Dagala loga dadu mada bidu tanga rakhanangadam. Radinwa diwa wadra man rakhandu. Tava divadaya imadha primeda zalada tezena. Imadha me apagata tarire. Yegesi ubadwa anubhavena tezena. Imadame loke, imadame zamudibe, imadame babade, imadame nagare, imadame ghe, taba tatru winatandu, tavi upadwa winatandu di, parimeda zala taudan naitidam. Parimeda zala taudan raujataya noragadu. Parimeda zala taudan mingalataya noragadu. Parimeda zala taudan andraya winodanataya noragadu. Pade shema gadaba medaviro anandadi. Ewo isu letta atayi. Tudan chana mayulayavai. Ekandamayam karvanai bhagava vyashindi raza gai. Yadha yomyo ye nipyato kisa kute babate kisa kutavnai virati trinda undomu ii. Dina khoba nathamye na tozi akaga. Kaumba nina yakina kaumba baluti lagau. Dewe na yakina dewa baluti lagau. Aide na yakina aida baluti lagau. Bhyami na yakina bhyama baluti lagau. Tupani na yakina tupana baluti lagau. Nagi na yakina naga baluti lagau. Gandabe na yakina gandava baluti lagau. Bhubadi de na yakina bhubadi da baluti lagau. Egi dide na yakina egi dida baluti lagau. Dagina dide na yakina dagina dida baluti lagau. Naradima dide na yakina naradima dida baluti lagau. Pisima dide na yakina pisima dida baluti lagau. Para pride na yakina para pride baluti lagau. Udara dide na yakina udara dida baluti lagau. Idana dide na yakina idana dida baluti lagau. Tamudha dide na yakina tamudha dida baluti lagau. Agada dide na yakina agada dida baluti lagau. Bhuma dide na yakina bhuma dida baluti lagau. Ete bi roli dinya kuna pyane dinya anwata. Sada wawu pausu atu tasashi yauto nabaludo di lagau. Kisa gude babade wa gizgo taun naitale virandi nijago i. Tito nabaludo di bodo payaga abamiyo maye madwa naito jesu gongshiro mu i. Damo payashi itayaro ga abamiyo. Maye madwa naito jesu gongshiro mu i. Tango payashi itabita tangaro ga.
အပမီယောမီမတွက်နိုင်သောကျေးဇူးကုန်ရှိတော်မူ၏ဣတိဤသောဇာနတိတိကြကုန်၏ဘယတန်တံဘေးငြိမ်းခြင်းကိုပြုတော်မူရသောမဟာမောက္ကလနံလဝဲတော်ယံမှာမောက္ကလမထေမြတ်ကိုတတန်သည့်ထိတ်လန့်ယွံကြောက်ကြကုန်၏ယတယတအချင်းချင်းယနိုင်အပါရကအခြေမရှိကုန်သောတတဝါတို့သည်၎င်း ယတယတအချင်းချင်းယနိုင်တွေ့ပါရာအခြေနှချောင်းရှိသောတတဝါတို့သည်၎င်းယတယတအချင်းချင်းယနိုင်စတုပါရာအခြေလေးရောက်ရှိသောတတဝါတို့သည်၎င်းယတယတအချင်းချင်းယနိုင်ဘဟုပါရာများသောအခြေရှိသောတတဝါတို့သည်၎င်းဝတ္တန်တိနေကြကုန်၏တေတုတတဝါတို့ကိုတေဟိထိုနပ်လူတို့သည်ပါဒအန္တံခြေချူအောင် ဥရုအန္တံပေါင်းကျူအောင်စကုအန္တံမျက်စိကံအောင်မုကအန္တံခံတွင်မဟာနိုင်အောင်ဇိန်ဝအန္တံရှာမလိမ့်နိုင်အောင်ကရိန်သူပြုတ်လောက်ကြကုန်၏ဣရာနိဖျားရှင်ကြွယောက်တဲ့တဲ့သောမူရာယခုကနိုင်နာကရိန်သူမပြုတ်လောက်ကြကုန်တေနထိုကြောင့်ဘုဒ္ဓတံဖျားရှင်အားနမောရှိခိုးပါ၏ဓမ္မတတရားတော်အားနမောရှိခိုးပါ၏ သကသသကတမာပတူပုတရခနလောကကြီတခုလုင်အမိဖာဖြစ်သောဖျားတီးဝသောအဆောင်ရော်ကိုကတံပြုအ၏သကလလောကတတူမာပတူတမရခနလောကကြီတခုလုင်အမိဖာဖြစ်သောတရားတီးဝသောအဆောင်ရော်ကိုကတံပြုအ၏။ တကလလောကတတုမာတာပိတုတံဃရကနံလောကရကြီးတခုလုံးအမိပါပြသောတံဃာတိဟုသောအဆောင်လျှောက်ကိုကတံပြုအပ်၏ရကနံကတံအဆောင်လျှောက်ကိုပြုလုံအပ်ပြီးသောမံငါကိုရတ္တိဝါညံခနိုင်၎င်းဒီဝါဝါနိခနိုင်၎င်းတရာခါကသိရကနုဆောင်လျှောက်ကြပါစေကုန်သတည်းဣတိတို့လေတေထိုနဘလူတို့ကို ရကနေအဆောင်ရှောင်း၌တပိယံတိထအကုံဤတဝတေဝတာယအာလုံသောနှပြမပေါင်းဤ၎င်းဣမတံပရိမိတ်တာဇာလတဣပရိမိတ်တာဇာလသောဤ၎င်းတေဇေနတကူကြောင့်ဣမတမိန်တရေဤငါဤကိုနိုင်အပါကတံမထင်ရှားသောဘေးအန္တရေသည်၎င်းယေကိစီဥပတဝါထင်ရှားမထင်ရှားများပြသောဥပတဝောတို့သည်၎င်း ဝိနတံတုပျောက်ပြတ်ကြပါစေကုန်သတည်းတဘတိဝတာယအလုံးသောနှပြမပေါင်း၏၎င်းဣမတံပရိမိတ်တာဇာလတဣပရိမိတ်တာဇာလသို့၏၎င်းအာနုဘဝေနာတေဇေနအစွမ်းအာနုဘောတကုတေဇောကြောင့်ဣမတမိန်လောကေဣလောကနိုင်ဣမတမိန်ဇံပုတိဘေဣဇဗုဒိတ်ကျွန်း၌ဣမတမိန်ပပတိဣတောင်း၌ဣမတမိန်နဂရေဣမြို့၌ ဣမတမိန်ဂေဟေဣအိနိုင်ဣမတမိန်တရီရေဣခန္ဓာကိုနိုင်တဘတတရူအာလုံသောပိယံတို့သည်ဝိနတံတို့ပျောက်ပြတ်ကြပါစေကုန်သတည်းတဘေဥပတဝါအာလုံသောဥပတဝောတို့သည်ဝိနတံတို့ပျောက်ပြတ်ကြပါစေကုန်သတည်းဣတိဤသောပဋိယံတေတောင့်တအကုန်ဤပရိမိတ္တဇာလသုတ်တံပရိမိတ္တဇာလသုတ်တော်မြတ်သည် အာရောက်ကြတရာယောဂကင်းရှင်းကြမှာခြင်းကျုံငါမင်္ဂလာတရာကောင်းခြင်းမင်္ဂလာဖျားဖျားတို့ဖြစ်လာစေခြင်းကျုံငါအန္တရာယဝိနောဒနာတရာတွင်ပအန္တရာအသွဲသွဲတို့မညှိတွဲအောင်အန္တရာဝုဒမြကိုပဲပြောင်းခြင်းကျုံငါနောအမကံပရိမိတ္တဇာလတို့ကိုရွတ်စွနာယူကြသည်အကျွန်ုပ်တို့နှင့်တကွာအနေနဲ့ရရနိုင်နေထိုင်ကြကုန်သော တရားနာပရိသတ်ယောဂီသူတော်စင်မှုဆောင်ဝေယဝေဇာလူရှင်လူမအလုံးတို့အားရခတုနိညာမသွေးဆောင်းရှောက်ပါစေတတိတာတုတာတုတာတု